ပြည်မြောက်ပိုင်းအရေးအတွင်းနှင့်လက်ပတ်ချောက်ဖြစ်ထုတ်လုပ်ထားသောမြန်မာလက်ဖက်ရည်စစ်ဆေးအရသာအော်သန်တစ်မြန်မာတည်တောက်ရေးခန်းစားပါမန္တလေးတိုင်းဒေသကြီးပဒိန်ကြီးမြို့နယ်အတွင်းမှာရှိတဲ့ဟင်နီရီဖန်နေချလိုက်အင်ဂျယ်ဟော့မြင်းစီအဖွဲ့သုံးဘွဲကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုထောက်ခံတဲ့အနေနဲ့ပဒိန်ကြီးမြို့ပေါ်မှာမြင်းနယ်ဒီနေ့စနေမှာ25ရက်ကမြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုထောက်ခံတဲ့အနေနဲ့ပဒိန်ကြီးမြို့ပေါ်မှာမြင်းနယ်ဒီနေ့စနေမှာ25ရက်မှာလက်လည်ခဲ့ကြပါတယ်။ အဲဒီတော့မြေကြီးခွဲရနေအဲဒီရုံးတော်ရပြန်လာတဲ့တာပါပဲ။ပြင်ကြီးမြို့နယ်မြင်းစီကွင်းကနေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီမြို့နယ်ရုံးရှိအထိမြင်းစနစ်ကောင်းနဲ့လှည့်လည်ခဲ့ကြတာပါ။လှည့်လည်ရမှာပါဝင်သူတွေဟာပါတီဝင်တွေမဟုတ်ကြပါပေမဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုချစ်ခင်သူတွေစုပေါင်းပြီးအခုလိုလှည့်လည်တာလည်းဖြစ်ပါတယ်။အခုလိုလှည့်လည်တဲ့နေရာမှာကို